ဒီအနာပါနသတိနဲ့သမာဓိဘာဝနာထူထောင်တာနေအနာပါနခိုးတဲ့ထွက်လီဝင်လီနဲ့ပတ်တယ်ပြီးတော့သမာဓိဘာဝနာပြီးတော့ဝိပဿနာဘာဝနာနှစ်မျိုးနှလုံးသွင်းတတ်အောင်ဘုန်းကြီးများပြောပေးရမယ်ဝိတ္တရာရှိပါတယ်။တနည်းအားဖြင့်ပြောရင်ဘုန်းကြီးများသည်ပရိယပฏิပတ်နှမျိုးမှာကြပရိယတိသာနာနာကိုဥတည်ပြီးတော့ပြုနေတဲ့အခါဖြစ်လို့မို့လို့ပฏิပတ်တိကိုဒီကမ္မထာဌာနဒီကဲ့သို့ခုနှစ်ရက်တို့ဆယ်ရက်စကန်းတို့ပါတို့ညာတို့နဲ့ဘုန်းကြီးများမပြောမဆိုပါဘူးသို့တော်ကိုတော်တို့မေ့လျော့နေသလားလို့မေ့ကြရရှိတယ်လူမိမိရော့ရော့မနေပါဘူးအခွင့်ရတဲ့ညတဲ့ဟောဒီအာနာပါနနဲ့ပတ်သက်ပြီးတော့ဤကဏ္ဍနာနီးလို့ခေါ်တယ်ထွက်လီဝင်လီနဲ့ပတ်သက်ပြီးတော့ကဏ္ဍနာနီးဆိုတာရေတွက်တဲ့နီးပေါ့ဒီလိုပမာလို့ပြောရင်အဲ့ဒါတမာတိမိမိတို့ထူထောင်ရင်းနဲ့အာနာပါနနဲ့တမာတိထူထောင်ရင်းနဲ့ဆိုရင်လွယ်လွယ်လေးဘယ်လိုလဲမိမိငြိမ်ငြိမ်လေးအာဒီထွက်လေဝင်လေတကြိမ်တကြိမ်မှဥပမာထွက်တဲ့ဝင်တဲ့တကြိမ်ရှိရင်1နောက်တစ်ကြိမ်ကျတော့2နောက်တစ်ကြိမ်ကျတော့3နောက်တစ်ကြိမ်ကျတော့4နောက်တစ်ကြိမ်ကျတော့5ဒါ5ချီအောင်သွားရတန်ခါလာရဲ့အောင်ပြန်ပြီးတော့ထွက်လိုက်ဝင်လိုက်တဲ့ထွက်လေဝင်လေနှစ်ထွက်လေဝင်လေသုံးထွက်လေဝင်လေလေးထွက်လေဝင်လေငါထွက်လေဝင်လေ6တန်ခါလာရဲ့အောင်ထွက်လေဝင်လေတဲ့ထွက်လေဝင်လေနှစ်ထွက်လေဝင်လေသုံးထွက်လေဝင်လေလေးထွက်လေဝင်လေငါထွက်လေဝင်လေ6ထွက်လေဝင်လေ9တခါအရင်ပြန်မယ်ထွက်လေဝင်လေဆိုရမိမိအသက်ရှူတာနော်တပတ်ရှူတာထွက်လေဝင်လေ1ထွက်လေဝင်လေ2ထွက်လေဝင်လေ3ထွက်လေဝင်လေ4ထွက်လေဝင်လေ5ထွက်လေဝင်လေ6ထွက်လေဝင်လေ9ထွက်လေဝင်လေရှေ့တခါပြန်မယ်ထွက်လေဝင်လေကြည့်ပြီးတော့1ထွက်လေဝင်လေကြည့်ပြီးတော့2ထွက်လေဝင်လေကြည့်ပြီးတော့3ထွက်လေဝင်လေကြည့်ပြီးတော့4ထွက်လေဝင်လေကြည့်ပြီးတော့5ထွက်လေဝင်လေကြည့်ပြီးတော့6ထွက်လေဝင်လေကြည့်ပြီး9ထွက်လေဝင်လေကြည့်ပြီး10ထွက်လေဝင်လေကိုကြည့်ပြီးတော့9အရင်ပြန်မယ်ထွက်လေဝင်လေကိုကြည့်ပြီးတော့1ထွက်လေဝင်လေကိုကြည့်ပြီးတော့2ထွက်လေဝင်လေကြည့်ပြီးတော့3ထွက်လေဝင်လေကိုကြည့်ပြီးတော့4ထွက်လေဝင်လေကိုကြည့်ပြီးတော့5ထွက်လေဝင်လေကိုကြည့်ပြီးတော့6ထွက်လေဝင်လေကိုအာယုံကြည့်ပြီးတော့9ထွက်လေဝင်လေကိုအာယုံပြုတ်ပြီးတော့10ရှိတဲ့ကမှတ်ရထွက်လေဝင်လေကိုအာယုံပြုတ်ပြီးတော့9တခါထွက်လေဝင်လေကိုအာယုံပြုတ်ပြီးတော့10ဟုတ်လားကဏ္ဍနာဤတစ်ခေါက်ရောက်တယ်လို့ခေါ်တယ်နော်ဒါဘုန်းကြီးပြောတာကပြောလို့အတန်ကထွက်ရမိမိဖန်တာမိမိလုပ်တော့အတန်ထွက်ဖို့မလိုစိတ်နဲ့ရင်လောက်ရမှာနော်1 2 3 4 5တခါလာရဲ့1 2 3 4 5 6တခါလာခဲ့1 2 3 4 5 6ခွန်တခါလာခဲ့1 2 3 4 5 6ခွန်8တခါလာခဲ့1 2 3 4 5 6ခွန်8 9တခါလာခဲ့1 2 3 4 5 6ခွန်8 9 10ဒါကဏ္ဍနာနည်းလို့ခေါ်တယ်တမာတိဘာဝနာကိုထူထောင်တဲ့နည်းအာနာပါနနဲ့ထူထောင်တဲ့နည်းပါမှမခက်ဘူးစိတ်ပြီးပြီးငြိမ့်ငြိမ့်ထားပြီးတော့ဟောဒီတစ်ခေါက်ရောက်သွားပြီဆိုရင်ဒါသမာဓိဘာဝနာတစ်ခေါက်ရ
အဲ့ဒီသမာဓိဘာဝနာပြီးရင်ပညာဘာဝနာဆက်ပြီးတော့ကြည့်ရဆက်ပြီးတော့ကြည့်လို့ရှိရင်ဒါလေးကိုခြုံကြည့်လိုက်ထွက်တဲ့ဝင်တဲ့နှမျိုးမှာထွက်လေထွက်လေကိုထုတ်တဲ့အခိုက်ဝင်လေကိုရှူဆိုင်တဲ့အခိုက်နှမျိုးကြည့်နော်ထွက်လေကိုထုတ်သောအခိုက် ဝင်လေကိုရှူသောဝင်လေကိုရှူဆိုင်သောအခိုက်နှမျိုးရှိအဲ့ဒီနှမျိုးမှာထွက်လေကိုထုတ်သောအခိုက်၌ဖြစ်တဲ့ယုံနံတရားတို့သည်ဝင်လေကိုရှူသောအခိုက်၌မရောက်ပါမလိုက်ပါထိုထွက်လေကိုထုတ်သောခဏ၌သာလျှင်ချုပ်ပြောက်ပြတော့ကြောင့်အနေစာအနေစာဒုက္ခဒုက္ခအနတ္တအနတ္တဒုမဟု အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကတခါဝင်လေကိုရှူဆိုင်သောခဏ၌ဖြစ်သောယုံနံတရားတို့သည်ထွက်လေကိုထုတ်သောခဏသို့မလိုက်ပါထိုးဝင်လေကိုဒီရှူသောခဏ၌မှာပင်လင်ချုပ်ပြောက်ပြတော့ကြောင့်အနိစ္စဘာတကဒုက္ခဘာတကအနတ္တဘာတကလို့အဲ့ဒါစိတ်ထဲက ဆိုပြီးတော့ရှုရင်ဟောတာဝိပဿနာဘာဝနာဖြစ်တယ်နော်အေး